က်မိသားစုနဲ့မိတ်ဆွေတွေကိုငွေပို့ဖို့အချိန်တွေအများကြီးပေးနေရပါသလားအရေးကြီးတဲ့အချိန်မှာဖုန်းပေကုန်သွားလို့ငွေဖြည့်ဖို့ခက်ခဲနေပါသလားလာရိုင်းမိသားစုတွေဆောင်ဖို့အချိန်တွေအများကြီးပေးနေရပါသလားလာကုန်ရမှာဝန်ထမ်းတွေကိုလာစားပေးဖို့အချိန်တွေအကြာကြီးတုံးနေရပါသလားဒါရီအလုံးကို ongoing mobile application ကအလွယ်တကူဖြည့်ရှင်းပေးနိုင်ပါပြီ။ဒါကြောင့်ဘာရီကိုများစောင့်ဆိုင်းနေကြအောင်ပါ။ဒီနေ့ပဲ ongoing ကိုတောင်းလိုက်ကြပါစို့။